မြတ်စွာဘုရားကပိလုကိုရောက်လို့ဒုတိယမြောက်နေ့ဘာနေလဲဘယ်နေ့မြောက်နေလဲဒုတိယမြောက်နေနော်ဒုတိယမြောက်နေမှာမြတ်စွာဘုရားကဩစဉ်းစားတာရှေးဘုရားတွေကခုလိုမိဘများထံပြန်ကြွပြီဆိုဘယ်လိုလုပ်တယ်လဲစဉ်းစားတယ်တဲ့စဉ်းစားတော့ရှေးဘုရားရှင်တွေကဘုရားရှင်တွေဆုံးခံကြွတယ်ဆုံးခံကြတော့ငါလည်းဆုံးခံကြမယ်ဆိုပြီးတော့ဆုံးခံကြတယ်ဘုရားစိတ်ဆိုးပြီးတော့သူတင်းမြင့် movement တွေကိုတော့မခိုင်းတော့ဟိုမှာဘုရားဆုံးခံကြရတယ်မကြောဘူးသွားတားလိုက်အဲ့လိုတော့သွားမပြောတော့သူကိုယ်တိုင်ပစိုးကြီးကင်ပြီးတော့အဲ့ဒါဓမြို့ဟိုတရောသုံးပါပေါ့နော်ခေစကန်းနဲ့ပြောရရင်တော့ခပြသွားတာသွားပြီးတော့တားတာသူ့ကိုသိခါချတာလားဆုံးမကနိုင်ဦးတင်နေလားစပြီးတော့သူ့တောက်သွားပြီးတော့ရန်တွေ့တာရန်တွေ့တော့မြတ်စွာဘုရားခမီးတော်ကြီးတဲ့အရှင်မင်းကျွန်တော်ကတင့်ရဲ့အသားဆိုတာကဒါမင်းမျိုးမင်းနဲ့ပြောတာပါအခုကျွန်တော်ဆုံးခံကြတာကတော့ဘုရားမျိုးဘုရားနှွေအရာဆုံးခံကြရတာပါသူကပထမနေ့တော့ပင်ဟိုနောက်နေ့ဆုံးခံကြပါဆိုပြီးတော့နောက်နေ့ဆုံးစားကြပါဆိုပြီးတော့အဖေဖြစ်တဲ့သူကမပင့်မိဘူးလေသူ့စိတ်ထဲမှာတော့သားပြန်လာတယ်ဆိုတော့အဖေအိမ်မှာတမင်လာစားမယ်ဒီလိုမျိုးပဲသူတွေးမှာပေါ့နော်အဲ့လိုတွေးပြီးတော့မပင့်တာလဲဒါပါမှာပေါ့အဲ့ဒီအခါမှာမြတ်စွာဘုရားတရားဟောလိုက်တာအဖေကြီးသောတာပန်ဖြစ်တယ်နော်နောက်ဆက်ဟောအဖေကသောတာပန်တက္ကရာကံဖြစ်တယ်မိရိတော်ဂရမီကြီးကသောတာပန်ဖြစ်တယ်ရှင်တော်တရားဘာမှမဖြစ်သေးဘူးနော်အဲ့ဒီအခါမှာဆွမ်းစားရအောင်နန်းတော်လေးကိုပင့်လာတော့ဆွမ်းစားတယ်ဆွမ်းစားပြီးသွားတဲ့အခါမှာရောသောတရားမိဖုရားကိုတွန့်ပြီးတော့ဟာမြတ်စွာဘုရားကြွနေပြီသွားပြီးတော့ဖူလိုက်ပါဆိုတော့ရှင်တော်တရားဘာပြောလဲဆိုတော့ဒီဟိုလူကသွားပြောဒီလူကသွားပြောပြောသွားဖူလိုက်ဖះကြွနေပြီသွားပြီးတော့ဖူပါသွားပြီးတော့တွေ့လိုက်ပါအောင်သွားဖူပါအောင်အဝေးကြီးရတယ်မြတ်စွာဘုရားကြွလာတာသွားဖူပါလို့ရှင်တော်တရားကအဲ့လိုသွားပြောကြတော့ရှင်တော်တရားဘာပြန်ပြောလဲဆိုတော့အကျွန်ုပ်ကသူအတိမတ်ပြုသေးတယ်ဆိုရင်တဲ့အကျွန်ုပ်ရဲ့ကြီးစုတွေကိုသူသိတယ်ဆိုရင်သူကသာကျွန်ုပ်စီလာပါလိမ့်မယ်တဲ့ကျွန်ုပ်ကိုအတိမတ်မပြုဆိုရင်တော့သူမလာပါစေနဲ့တဲ့အကျွန်ုပ်ရဲ့ကျေးဇူးတွေကိုသူသိတယ်ဆိုရင်သူ့အတွက်တောက်လျှောက်ပါရမီတွေဖြည့်ပေးခဲ့တယ်သူဟာအကျွန်ုပ်ရဲ့ကျေးဇူးကိုသိသေးတယ်ဆိုရင်အကျွန်ုပ်ကိုအတိမတ်ပြုတယ်ဆိုရင်သူကသာအကျွန်ုပ်အခန်းကိုလာပါစေတဲ့ရတော်ရအဲ့လိုပြောလိုက်တယ်အဲ့လိုပြောလိုက်တော့မြတ်စွာဘုရားညံတော်နဲ့မတည်ဘူးလားတည်လားတည်တယ်နော်တကယ်တော့ခွင့်လို့ဆိုရင်တော့ဒကမာကြီးကစိတ်ကောက်နေတဲ့သဘောပေါ့နော်သူ့ရဲ့ကျေးဇူးတင်လာခဲ့ပါသူကတော့မသွားဘူးပေါ့အဲ့ဒါမျိုးပြောတယ်မြတ်စွာဘုရားသိတယ်သိတော့သောရဏမင်းကြီးတို့ဘယ်သူတို့ကရှောက်တာပေါ့ရှောက်တော့မြတ်စွာဘုရားကဲအနာမှာရှိတဲ့လဝဲတော်ရန်လက်ရတာရန်ရန်ဖြစ်တဲ့ရှင်မောကလန်တို့ရှင်သာရိပုတ္တရာတို့ရှင်သာတို့လိုက်ခဲ့ဆိုပြီးတော့ခေါ်ပြီးတော့ရှင်တော်ရရတိုက်ခန်းကိုမြတ်စွာဘုရားကြွတယ်တဲ့ရှင်တော်ရရတိုက်ခန်းမြတ်စွာဘုရားကြော့မယ်ဆိုတာနဲ့ဒီမြိုင်နဲ့သူအနာမှာရှိတဲ့အမျိုးသမီးတွေအကုန်လုံးကိုဖန်ရင်ဆုံးတဲ့အဝတ်တွေဝက်ခိုင်းပလိုက်တာသူကိုယ်နိုင်ကလည်းဖန်ရင်စွန်းတဲ့အဝတ်တွေဝတ်တယ်။အမျိုးသမီးတွေရံရွေတော်တွေအကုန်လုံးကိုလည်းဖန်ရင်စွန်းတဲ့အဝတ်တွေဝတ်ပြီးတော့သူကဖះကိုတည်တည်ချာချာကျူဆူလာ။တည်တည်ချာချာကျူဆူဖះရောက်လာတဲ့အခါမှာမြတ်စွာဘုရားကစကြွစဉ်တည်းကအနာမှာရှိတဲ့ရှင်မောကလန်တို့ရှင်သာရိပုတ္တရာတို့မိရိတော်ဂေါတမီတို့သောရဏမင်းကြီးတို့ခေါ်သွားတာ။ငါဘုရားကိုရတော်တရားမိဘုရားရတော်တရားမင်းသမီးအာရပါရရှိခိုးလိမ့်မယ်။အာယပယပူဇော်လိမ့်မယ်အာယပယခူးမြော်လိမ့်မယ်ဘယ်သူကမှဝင်မတားနဲ့ဆိုပြီးတော့မြတ်စွာဘုရားကြွတင်ပြီးတော့မှားထားတယ်ကြွတင်ပြီးတော့တားမြစ်ထားတယ်နော်အဲ့ဒီအခါမှာမြတ်စွာဘုရားသူ့တိုက်ခန်းရောက်လို့စဝင်ပါပြီဆိုတဲ့မြတ်စွာဘုရားရဲ့ခြေဖမိုးတော်လေးကိုခြေကတော့ကလေးတုပ်ခြေဖမိုးတော်လေးကိုနဖူးလေးနဲ့တိုက်ပြီးရှစ်ခိုးပြီးတော့အပ်မှာငိုပြီးတော့အဖို့မရှာပြစ်ပြီးသွားလို့အနော်မှာမြေကြီးချလို့ရတော်ရအချင်းကြီးမလို့ရတယ်မီးတွေပွားနေရပါတယ်ဗျာအခက်ပွေသည်မြညင်းမက်လေသည်မြစိတ်တက်တည်ပြခင်တရက်အနေနဲ့ညက်ရည်ဇက်တည်သိမ့်ပြရစီတော့ဗျာဆိုပြီးတော့မြတ်စွာဘုရားရတော်ရရအလွမ်းရတော်ရရအလွမ်းဆိုတာဥစဉ်တို့ဒီလွမ်းကိုဟောရင်တော့လွမ်းစရာတွေပေါ့နော်လွမ်းကိုဥစဉ်ကဟောတာမဟုတ်ဘူးနော်ဒီနည်းနည်းအချင်းချုပ်ထားခဲ့တာနော်အဲ့မှာငိုပြီးတော့မြတ်စွာဘုရားကိုရှောက်တာရှစ်ခိုးတာရှစ်ခိုးပြီးသွားတဲ့အခါမှာအနာမှာရှိတဲ့အဖေဖြစ်တဲ့သောရဏမင်းကြီးရတယ်။ဘုန်းတော်ကြီးတော်ဘုသောမြတ်စွာဘုရား။သမီးတော်ရတော်တရားဟာအရှင်ဘုရားတောထွက်သွားတာနဲ့တပြိုင်နဲ့နောက်ကနေပြီးတော့တကယ့်ကိုပါရမီဖြည့်ပြီးကျင့်ခဲ့တာဘုရား။အရှင်ဘုရားညစာမစားတော့ဘူးဆိုရင်သူလည်းညစာမစားတော့ဘူးဘုရား။အရှင်ဘုရားဖယင်ဆုံးတဲ့အဝတ်ကိုပဲဝတ်တော်တယ်လို့သူသိရင်သူလည်းဖယင်ဆုံးတဲ့အဝတ်ကိုဝတ်တော်တယ်ဘုရား။ဘုန်းတော်ကြီးတော်ဘုသောမြတ်စွာဘုရား။အရှင်ဘုရားဟာခရင်ညောင်ဆောင်ပေါ်မှာမကျင်းဆက်တော့ဘူး။
တကယ်မုံမြတ်တဲ့တကယ်နူးညံ့တဲ့အရာတွေပေါ်မချင်းဆက်တော့မနဲ့မြင်းမြင်းမောမောပဲချင်းတော့တယ်လို့သတင်းကြရင်သူလည်းအဲ့ဒီပုံမှာမအိတ်တော့ဘဲနဲ့မြင်းမြင်းတော့မှာပဲအိတ်တော့တယ်ဖေယျ